ပြည်သူများအားလုံးမင်္ဂလာပါဝိုင်းလေးဒစ်ဗလော့ကနေပြန်လဲကြိုဆိုပါတယ်ဒီနေ့မှာတော့ဝိုင်းလေးကကုမဲမျိုးမှာပြုတ်လုပ်တဲ့လူပွဲမှာတောက်ရောက်ဖြစ်ပြီးမှာဖြစ်ပါတယ်နန်းလေးကိုမြောက်တာလဲတော်တော်ကြာသွားပြီပြီးတော့အထူးသဖြင့်ရွှေသိန်းတော်ဖျားကိုလည်းမဖူးရကြပြီဆိုတော့ဒီနေ့ဖျားဝင်ဖူးရင်းနဲ့ကိုစီးပွားရေးလူမှုရေးကျန်းမာရေးအတွက်ပွဲကက်ခဲ့ပါတယ် ပါနေတာတမီပေါင်းတွက်လဲစုမုံကောင်းတိုင်းနဲ့ကိုမဲမျိုးကိုဆက်လက်ထွက်ခွာခဲ့ပါတယ်အခုဆိုလို့ရှင်တော့ကိုမဲမျိုးမှာအလူမာဝန်လေးတို့တချင်းစုဖို့အတွက်ကိုတောက်ရောက်တော်မှာဖြစ်ပါတယ်ရှင်ကိုမဲမျိုးကိုပထမအဦးဆုံးရောက်တာဖြစ်တဲ့အတွက်ကိုမဲမျိုးမှာရှိတဲ့ပရိသတ်တွေနဲ့အတူတူရင်းနှီးတွေ့ဆုံမှုအတွက်အခုလိုမျိုးပွဲလေးမှာလာရောက်ဖြစ်ပြရတာရန်ကိုရင်ကုန်စိတ်လှုပ်ရှားမိပါတယ
Wyne wa ka bo ma phyo pi ya ma so do di ni prayat tin ne atutu di lo myo ka bo ma ma phyo pi ya da le to to ja da bi yin no wa do na chei shit su pwe ri ma so bi do phyo pi ga da le o do amat ya lwan mi ba de shin ku so lo shin yin sin ni ne shin lang le ma pye de twa da sa tin bi do ma twa khwa ni da phit ba de alu pwe wo alu shin alu ma ni ne aku lo myo chin chin de de chin ba da le ya ma chong wa da ja bi so lo aku lo myo le nyin ya da yan go pyo shin wan da mi ba de အဲတော့ Wyne ကားပေါ်မှာပြည်သက်တင်နဲ့စတင်ပြီးတော့မှဖြောပြရတော့မှဖြစ်ပါတယ်။အဲတော့ point တစ်ခုချင်းစီကို Wyne တို့ထုံစံတိုင်းပေါ့နော်။တချင်းနေပတ်စုမှာပါ။အဲ Wyne တို့ကားနောက်မှာတော့ခုလိုမီးစက်နေပေါ့နော်။အဲဒါလိုက်လံပြီးတော့မှကဲတိဆိုးရတော့မှဖြစ်ပါတယ်။ပြည်သက်တင်လည်းကားပောင်းချင်းမှာရောက်ရှိနေဖြစ်ပါတယ်။ရှိပြီမဲ့ဒါကတော့နားလည်ပြလို့ရပါတယ်ဝိုင်းလုံးနဲ့ချိတ်ချိတ်ဆူမှလည်းဒီလိုမျိုးဆိုခဲ့ရဆိုတော့ဒါလေးကပြောစရာအရင်ကောင်းပါတယ်ချစ်စရာလည်းအရင်ကောင်းပါတယ်အဲ့တော့နေမှာအလူရှင်ပြူနာတာပွဲဒီလိုမျိုးခက်ခက်နာနာချိတ်ချိတ်လုပ်ကြတာတွေ့ရတာအရင်ကိုဟိုစိတ်နှလုံးမှာဝမ်းမြောက်မိပါတယ်ရှင်ဒါတို့လည်းခေါ်ပါတယ်ရှင်ဒီထက်မကအများကြီးဆက်လက်ပြီးတော့အလူဌာနတွေပြီးနိုင်ပါစေလို့လူရှင်လူမကိုလည်းဝိုင်းလေးကဆုမွန်ကောင်းတောင်းပေးလိုက်ပါတယ်စင်နေနဲ့ရှင်းလောင်းလေးတဲ့ပုံရိပ်ကလေးတွေကိုဝိုင်းလေးရပြည့်တတိကိုပြတ်တပစ်လိုက်ပါတယ်။လိုက်လံကြည့်ရှုကြပါဦးနော်။မျိုးတစ်ပတ်ပတ်ပြီးပြီဆိုလို့ရှင်တော့ဝိုင်းတို့ point နေမှာထပ်မံပြီးတော့မှဒေသချင်းနေနဲ့ဖြောပြီးတော့မှဖြစ်ပါတယ်ရှင်။အားလုံးမင်္ဂလာပါ။ကျေးဇူးတော်မှတော်ရယ်။ဒီအဘွားအဘွား ဆိုဖြောပြင်းနေညအခါလေးလေးလာပြီဆိုတော့ဝိုင်းတို့တကြံတချင်းလေးနဲ့ပြည့်သက်တွေကိုနှုတ်ဆက်ခဲ့ပါတယ်အဲ့တော့တကြံတချင်းလေးနဲ့ပြိတ်ဖို့စီစဉ်ထားပေးမယ်ပြည့်သက်တွေရဲ့တချင်းတောင်းဆိုမှုကြောင့်တာဝန်ရတချင်းလေးနဲ့ထပ်မံဒီဆိုဖြောပြေးပြီးတော့မှပြည့်သက်တွေနဲ့အတူတူပြောပြောပါပါလေးနှုတ်ဆက်ခဲ့ပါတယ်ပြီးရင်နောက်မတရားတပ်ပုံလေးတွေရိုက်ပြီးတော့မန္တလေးကိုပြန်ခဲ့ပါတယ်ရှင်ဒီနေ့ဝိုင်းရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်။ဦးမဲမျိုးမှာရှိတဲ့ပရိသတ်တွေတအိုးချင်းစီကိုလည်းကျေးဇူးအများကြီးတင်ပါတယ်။အလူရှင်နဲ့အလူမလည်းဒီတက်မကအလူပွဲကြီးတွေအောင်ပွဲကြီးတွေကိုပေးနိုင်ပါစေလို့နိုင်တန်းနိုင်ပါစေလို့ဝိုင်းလေးကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်။ဝိုင်းလေးရဲ့နောက်ထပ်အမှုပညာလှူရှားမှုတွေကိုသိရဖို့အတွက်ဒီ page လေးကို like and follow လုပ်ဖို့လည်းမမေ့နဲ့နော်။အားလုံးတတား။